2004 ခုနှစ်ဒီဇင်ဘာလ26 ရက်နေ့တုန်းကပေါ့အိန္ဒိယသမုဒ္ဒရာကကမ်းခြေတစ်ခုမှာကမ္ဘာလှည့်ခရီးသည်တွေဟာအပန်းဖြေနေကြတော့သူတို့နဲ့ကီလိုမီတာ900အကွာပင်လယ်ရေအောက်အနက်ကြီးထဲမှာကြောက်စရာကောင်းတဲ့ဖြစ်ရပ်တစ်ခုစတင်နေတာကိုဘယ်သူမှသတိမထားမိခဲ့ကြပါဘူးကမ္ဘာမြေလွှာအချက်ကားကြီးတွေရွှေ့ရှားသွားပြီးပင်လယ်ရေအောက်မှာပြင်းအား9အဆင့်ရှိတဲ့ငလင်ကြီးတစ်ခုလှုပ်ခတ်သွားခဲ့တာပါငလင်လှုပ်ပြီးစက္ကန့်ပိုင်းအတွင်းမှာပဲပင်လယ်ရေထုကြီးတစ်ခုလုံးတုန်ခါသွားပြီးကမ်းခြေကရေတွေဟာရုတ်တရက်နောက်ကိုဆုတ်ခွာသွားခဲ့ပါတယ်။ဘာဖြစ်နေမှန်းမသိကြတဲ့လူတွေဟာပေါ်ထွက်လာတဲ့ပင်လယ်ကျမ်းပြင်ပေါ်မှာပျော်ပျော်ပါးပါးလမ်းလျှောက်ရင်းတောင်တင်နေတဲ့ခရုခွန်တွေနဲ့ငါးတွေကိုဓာတ်ပုံရိုက်နေခဲ့ကြတာပေါ့တကယ်တော့တေမင်းရဲ့စက္ကန့်ပိုင်းရေတွက်မှုကစတင်နေပြီဆိုတာသူတို့မသိခဲ့ကြပါရုတ်တရက်ဆိုသလိုပဲမိုးကုတ်ဆက်ဝိုင်းစီမှာရေမြင့်ချောင်းလေးတစ်ခုဟာတစ်ဆက်ထက်တိုက်အမြင့်လောက်ရှိတဲ့အေယာမရေတိုင်းကြီးအဖြစ်ပြောင်းလဲသွားပါတယ်။အဲ့ဒီလိုင်းလုံးကြီးဟာတနာရီကို900ကီလိုမီတာနီးပါးအရှိန်နဲ့ပြေးဝင်လာခဲ့တာပါ။မိနစ်ပိုင်းအတွင်းမှာပဲအဲ့ဒီလိုင်းလုံးကြီးဟာကမ်းခြေကိုအရှိန်ပြင်းပြင်းနဲ့ရိုက်ခတ်ပြီးလမ်းကြောင်းမှာရှိတဲ့အရာအလုံးကိုတိုက်စားဖျက်ဆီးသွားပါတော့တယ်။အင်ဒိုနီးရှားထိုင်းနဲ့အိန္ဒိယနိုင်ငံကမြို့တော်များများဟာရေအောက်ကိုနစ်မြုပ်သွားခဲ့ရပါတယ်။ဒီဘေးအနေရဲ့အရှိန်ဟုန်ဟာဘလောက်တောင်ပြင်းထန်တယ်လဲဆိုရင်ငလင်ဗဟိုချက်ကနေကီလိုမီတာ9000ကျော်ဝေးတဲ့တောင်အာဖရိကကမ်းခြေတွေအထိတောင်လိုင်းတွေရိုက်ခတ်ခဲ့ပါတယ်။ဒါဟာ21ရာစုအတွင်းလူသန်းပေါင်းများစွာမျက်မြင်တွေ့ခဲ့ရတဲ့အဆိုးရွားဆုံးသဘာဝဘေးအန္တရာယ်ကြီးတစ်ခုပဲဖြစ်ပါတယ်